ီကနေ့တသရှင်ချင်းခွင့်နဲ့အတူယနေ့ဧဝံဂေလိအဖွဲ့ရဲ့ဥဆောင်သောနေ့မှာဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်ပြန်လည်ပြီးတော့မှနှုတ်ကပတ်တော်ဟောပြောဝေငှဖို့ရန်အတွက်ဘုရားသခင်နဲ့အတူကျွန်တော်အဖွဲ့ကနေပြတော်မှာခံအားတောင်းဝန်ပေးခြင်းကိုခံရတဲ့အတွက်ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါတယ်။ကျွန်မအခု၄နာရီနဲ့15မိနစ်20ရှိကနေဒီများများတော့ကျွန်မမပြောတော့ဘူး။ရှေ့မှာသတိခံဟောပြောသွားသောသူများအားဖြင့်ကျွန်မတို့တော်တော်များများပြည့်စုံလာပါပြီလို့အဲ့တော့ဒီနေ့ကျွန်မအနေနဲ့အဓိကရွေးချယ်ထားတဲ့ကျမ်းပိုက်များကိုဖတ်ချင်ပါတယ်ရှင်မာကုခရစ်ဝင်ခန်းကြီး1ရှင်မာကုခရစ်ဝင်အခန်းကြီး1အငယ်1ကိုနည်းနည်းလေးကျွန်မတို့နားထောင်ကြည့်ကြရအောင်ဖျားခင်သားတော်ယေရှုခရစ်ဤဧဝံဂေလိတရားဤအစကိုဆိုပေအာခန်းငယ်14နဲ့15ယောဟန်ဒီထောင်ထဲသို့ရောက်သည့်နောက်ယေရှုသည်ဂါလိလဲပြည်သို့ကြွတော်မူလျှင်အချိန်ပြည့်စုံပြီဘုရားသခင်နိုင်ငံတော်သည်တည်လူနီးပြီနောင်တရကြလော့ဧဝံဂေလိတရားကိုယုံကြည်ကြလော့ဟူသောဘုရားသခင်နိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုဟောတော်မူ၏ရှင်မာကုပဲအခန်းကြီးစချောင်းခန်းငယ်15တင်းတို့ဒီလောကီနိုင်ငံအရရရှိသမျှတို့သွား၍ဝေနေယတတဝအပေါင်းတို့အားဧဝံဂေလိတရားကိုဟောကြလောဒီနေ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်မှာခရစ်တော်ဤဧဝံဂေလိတရားလို့ကျွန်မထားပါတယ်ကျမတို့ဧဝံဂေလိတရားဧဝံဂေလိတရားလို့ပြောတဲ့အခါမှာရှင်ပေါလုကအခြားသောဧဝံဂေလိတရားလည်းရှိသေးတယ်ဆိုတာကိုပေါ်ပြတယ်။ဒါကြောင့်မလို့ဒီနေ့ကျမရဲ့ခေါင်းစဉ်ကခရစ်တော်ဤဧဝံဂေလိတရားလို့ကျမထားပါတယ်။ဒါကြောင့်ဒီနေ့ဧဝံဂေလိတရားနဲ့ပတ်သက်ပြီးတော့မှကျမတို့ဆင်ခြင်တဲ့အခါမှာလောကမှာကျမတို့အသက်ရှင်နေတဲ့အခါမှာTV အားဖြင့်တော်၎င်းကျမတို့ရေဒီယိုအားဖြင့်တော်၎င်းသတင်းစာများအားဖြင့်တော်၎င်းကျမတို့သတင်းအမျိုးမျိုးကိုကြားရတယ်ကျမတို့စိတ်ဝင်စားတဲ့ကဏ္ဍအသီးသီးကိုကျမတို့နားထောင်တယ်ဖတ်ရှုတယ်လေ့လာတယ်ခံယူကြပါတယ်လို့အဲ့တော့ကျမတို့ခုလက်တလောမှာကျမတို့သတင်းတွေကိုကျမတို့ကြားရတယ်ဟိုက်ရတယ်မြင်ရပါတယ်အဲ့တော့သတင်းလို့ပြောတဲ့အခါမှာကျမတို့ရုပ်စီအတွက်ကောင်းတဲ့သတင်းရှိသလိုမကောင်းတဲ့သတင်းရှိတယ်ကျမတို့ကိုပျော်ရွှင်စေတဲ့သတင်းရှိသလိုကျမတို့ကိုဝမ်းနဲ့ကြည်ကွဲစေတဲ့သတင်းရှိတယ်ကျမတို့ရဲ့အသက်တာကိုကောင်းကြီးဖြစ်စေတဲ့သတင်းရှိသလိုကျမတို့ရဲ့အသက်တာကိုရုပ်ရော့စေတဲ့သတင်းတွေလည်းအများကြီးရှိတယ်ဆိုတာကိုတွေ့ရပါတယ်။အခုဆိုရင်ကျမတို့မနေ့ကအစိုးရမှကျမတို့အိမ်မှာလာတဲတဲ့ဆီယမတွေအားဖြင့်ကျမဘာတီးရတယ်လဲဆိုရှင်ကျမတို့အားလုံးတည်တယ်ဒီရှမ်းပြည်လာရှိုးပေါ့နော်လာရှိုးမူဆယ်နမ်ခမ်ဘက်မှာအကြီးကျယ်တိုက်ပွဲဖြစ်တယ်ဆိုတော့ဒီຢာကိုသူတို့မိသားစုတွေကနေပြတော့မှမက်ဆေ့ချာကနေပြတော့မှဓာတ်ပုံတွေပို့တယ်ဗီဒီယိုတွေပို့တယ်အဲ့တော့ဆ ्याम မတွေကသူတို့စိတ်မကောင်းဘူးအခုဆိုရင်တဲ့ဆ ्याम နော်မီရဲ့ညီမကပါပြောလို့ဆိုငါတို့အိမ်ရှိမှာပေါ့နော်အခုဆိုရှင်ပဲတက်ရင်ဒါတွေတော့ကျွန်မမပြောဘူးပေါ့နော်သေးစိတ်ပြည့်နေပြီပြည့်ရှာနေပြီတဲ့အရာကြောက်ဆရာကောင်းတဲ့အရာတွေပေါ့နော်ဗီဒီယိုတွေရိုက်ပြီးတော့မှသူတို့တဖြန်းဖြန်းနဲ့ပို့ကြတယ်။ဒါကိုကြည့်တဲ့အခါမှာသူတို့နဲ့အတူကျမကလည်းစိတ်မကောင်းဖြစ်တယ်။ဘာဖြစ်လို့လဲဆိုရှင်ဒါကကျမတို့အတွက်သတင်းကောင်းမဟုတ်ဘူးသတင်းဆိုးဖြစ်တယ်။
ကျမတို့အတွက်တာမကဒီနေ့ကျမတို့ရဲ့ဝန်းကျင်မှာလူစိတ်ရှိတဲ့သူတွေအတွက်ဆိုလို့ရှိရင်ဒီတည်င်းဟာဒီမြင်နေရတဲ့ရုပ်မြင်တန်ကြားကြီးဟာတည်င်းကောင်းမဟုတ်ဘူးလူတွေအတွက်နော်တည်င်းဆိုးဖြစ်တယ်ဒါကြောင့်မလို့ဒီတည်င်းကြောင့်ကျမတို့ကြားတဲ့သူမြင်တဲ့သူကစိတ်မကောင်းဘူးဝမ်းနေတယ်တုန်လှုပ်တယ်စိုးရိမ်တယ်ဖြစ်လာတဲ့ရလတ်တွေကိုကြည့်တဲ့အခါမှာအာကြည်စံတွေတဖိန်တိန်နဲ့အပေါ်ကမီးတွေတောက်အာရှန်ထွက်နေတာပဲဒါတွေကိုကြည့်ချင်းအောင်ကျမရဲ့စိတ်ထဲမှာအမလေးတုန်လာပြီးတော့မှဖယားကိုတိတဲ့သူမတိတဲ့သူတော်တော်များများဟာဒီနေ့အဲ့ဒီထဲမှာအသက်ဆုံးရှုံးသွားမှာပါလားထိခိုက်ဒဏ်ရာတွေရမှာပါလားတချို့တွေအဖိုးအဖွားတွေစိုးရင်ထိတ်လန့်ခြင်းနဲ့အတူကလေးသူငယ်တွေဘလောက်ကြောက်ရွံ့ထိတ်လန့်မလဲဆိုတာတွေကျမခံစားရရုံမကပဲနဲ့ဒီနေ့တို့တည်င်းကောင်းကိုမကြားသေးတဲ့သူတွေဘယ်နှယောက်များရှိမလဲဆိုတာကိုစိုးတဲ့တည်င်းကိုကျမကြည့်ခြင်းအားဖြင့်မြင်ခြင်းအားဖြင့်ကျမခံစားရတယ်ဒါကြောင့်ဒီနေ့လောကမှာကျမတို့ပြန်စဉ်းစားတဲ့အခါမှာဒီလိုသတင်းတွေအများကြီးရှိတဲ့အထက်ကနေပြောမှဒီကနေ့ကျမတို့ဖယားသခင်ကဒီနေ့လောကအတွက်သတင်းကောင်းကိုပေးတယ်ဖယားဖြစ်တယ်ဖယားသခင်ကလောကကိုသတင်းကောင်းပို့ပေးတယ်ဖယားဖြစ်ပါတယ်ထို့နည်းတူစွာဖယားရဲ့ရံပဲဖြစ်တဲ့စာတမဏတ်ကတော့ဒီနေ့ဖယားကကောင်းတဲ့သတင်းကိုပေးတဲ့အချိန်မှာမာနကတော့မကောင်းတဲ့သတင်းဆိုးတဲ့သတင်းကိုပေးပါတယ်ဒါကဘာလဲဆိုလို့ရှိရင်ဒီနေ့ကျမတို့အမြဲတမ်းပထနာတော်ရွတ်ဆိုတယ်ပထနာတော်ထဲမှာကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့အဖာဆိုတာနဲ့ကျမတို့စတယ်အဲ့တော့ပထနာတော်ကိုရွတ်တဲ့အခါမှာပထမတစ်ပိုင်းကျမအပိုင်းနှစ်ပိုင်းကိုကျမဆင်ခြင်မိလိုက်တယ်ပထမတစ်ပိုင်းကတော့ဘာလဲဆိုကောင်းကင်နဲ့တက်ဆိုင်တဲ့အပိုင်းဖြစ်တယ်ဒုတိယအပိုင်းကတော့လောကအသက်ရှင်ခြင်းနဲ့တက်ဆိုင်တဲ့အပိုင်းဖြစ်ပါတယ်ဒါကြောင့်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့အဖကိုရောဤနာမတော်သည်ယုံကြည်လေးများချင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံကြဲ့သို့မြေကြီးပေါ်မှာပြည့်စုံပါစေသောဆိုရက်ဒီအပိုင်းဒီဆုတောင်းခြင်းကိုကျွန်တော်စင်ခြင်းမိတဲ့အခါမှာသခင်ဘုရားကကျမတို့ကိုအတိတ်ပဲရှိစွာတင်ပေးနေခြင်းဖြစ်တယ်။သခင်ဘုရားဒီဆုတောင်းခြင်းကိုတင်ပေးရခြင်းကဘာလဲဆိုရှင်အတူချုံးပြောမယ်ဆိုရှင်အေဝံဂေလိတရားပဲဖြစ်တယ်။ခရစ်တော်ရဲ့အေဝံဂေလိတရားပဲဖြစ်တယ်။အလိုတော်သည်ကောင်းကင်ဘုံမှာပြည့်စုံတကယ်တော့မြေကြီးပေါ်မှာပြည့်စုံပါစေတော့ဆိုရက်ဆုတောင်းခြင်းဟာဒီကနေ့ကိုတို့ရဲ့အေဝံဂေလိတည်င်းကောင်းပဲဖြစ်ပါတယ်ဆိုတာကိုကျမတို့ရှိဥစွာအားလုံးခံယူဖို့လိုအပ်ပါတယ်အဲ့တော့ဒီနေ့ကိုရောရဲ့ဧဝံဂေလိတရားဆိုတာဒီနေ့ဘာနဲ့တူသလဲတခါကကျမရဲ့အမေလွန်ခဲ့တဲ့ကျမအခုတက်56နှစ်ဆိုတော့လွန်ခဲ့တဲ့36နှစ်လောက်ကပေါ့နော်35 36ဝန်းကျင်မှာကျမအမေကမမျော်လင့်ပဲနဲ့ကိုခန္ဓာမှာရာရံပြီးတော့မှ나이ပိုင်းအတွင်းမှာတဖြည်းဖြည်းနဲ့အသားအရောင်ကပြောင်းသွားတယ်အသားအရောင်ပြောင်းသွားပြီးတော့မှတဖြည်းဖြည်းနဲ့မကြဘူး나이ပိုင်းအတွင်းမှာပဲတကောလုံးဟာသပင်းနဲ့နေသလိုမဲနဲ့အိုးမဲလိုမဲနဲ့သွားတယ်မျက်စိလေးနဲ့ဖွင့်လို့ရှိရင်ကလေကလေမြင်ရတယ်အမေလုံးဝမထနိုင်တော့ဘူးအမေပြောတဲ့စကားငါအာချောက်တယ်ငါ့ကိုရေပေးပါတဲ့အမေကအဲ့ချိန်မှာကျမအမှုတော်ဆောင်နေပြီအမေရေပေးပါဆိုတော့အမေကိုရေတိုက်ရင်လဲငါရေမြိုလို့မရဘူးတဲ့အထဲထဲမှာချောက်နေတယ်တဲ့အဲ့တော့ကျမအမေဘာစားလို့ဒီလိုဖြစ်တာလဲဆိုတဲ့အပိုင်းတော့ထားမယ်ကျမတို့လည်းမသိခဲ့ဘူးအဲ့တော့ကျမအမေမျက်စိမဲပြီးတော့ဒီလိုပဲနေတယ်လိုပဲနေတဲ့အခါကျတော့တဖြည်းဖြည်းနဲ့ကျမကစိုးရင်တယ်ဘာစိုးရင်တလဲဆိုလို့ရှိရင်ဒီနေ့ကျမမေးအသက်ရှိသေးသလားကျမမေးတည်သွားပြီလားဆိုတော့ကျမကမသိဘူးဒီလိုကြည့်ချင်းအပြည့်ကျမမသိနိုင်ဘူးဘာလို့လဲဆိုတော့သူမျက်စိမိတ်နေတယ်အကုန်လုံးကမဲတူးနေတယ်
အဲ့တော့အမေကိုအမေတက်ရှင်မရှင်မဲကျမဘင်းဟာကြည်လိုက်ဆူတောင်းလိုက်ကြည်လိုက်ဆူတောင်းလိုက်ကျမဘာအတွက်ဆူတောင်းတယ်လဲဘာအတွက်ကြည်နေတယ်လဲကျမကြည်ချင်းကကျမအမေတိတ်များတိတ်ကျမအမေဘာဖြစ်နေတယ်လဲဆိုတော့ကျမကြည်နေတဲ့အခါမှာကျမဆူတောင်းရင်ဆူတောင်းရင်လည်းဒီလိုရိုးရိုးကြည်လို့မရတော့ကျမဘာလုပ်ရလဲဆိုတော့အမေနာကိုကားပြီးတော့မှသူလည်းမျက်စိမှိတ်နေတယ်ဆိုတော့အမေအသက်ရှူသေးသလားလို့ကျမနားထောင်နောက်ဘရောမသူဆောင်းချုံထားတယ်ဆိုတော့ဆောင်းလေးကိုကျမနည်းနည်းလေးဖွင့်ဟဘရောမဒီဒါလေးရင်ဘက်ကိုကျမကြည့်တယ်လားဆိုတော့ဒါနဲ့အမေရှင်ကျမပြောချင်တာကဒီနေ့ကျမတို့ရှူခြင်းနဲ့ရှူနေတဲ့လေလေမရှိရင်ကျမတို့အသက်ရှင်လို့မရဘူးဒီနေ့ကျမမေအသက်ရှင်နေခြင်းဟာလေကြောင့်ရှင်တာဖြစ်တယ်ကျမတို့ဒီနေ့အသက်ရှင်နေခြင်းဟာရှူလိုက်တဲ့အသက်ထုတ်လိုက်တဲ့အသက်သာဟာဒီနေ့လေကြောင်းဖြစ်တယ်လို့ကျမတို့လူသားတွေအားလုံးညင်လို့မရဒီကနေ့ကျမတို့ရဲ့ဝိညာဉ်အသက်တာမှာလေဒီဟူသောဧဝံဂေလိတရားမရှိရင်ကျမတို့ဟာအသေးဖြစ်ပါတယ်လို့ဧဝံဂေလိတရားဟာဒီနေ့ကျွန်တော်ကျမတရားစီအတွက်ခရစ်တော်ရဲ့ဧဝံဂေလိတရားခရစ်တော်ရဲ့ဧဝံဂေလိတရားဟာဒီနေ့ကျွန်တော်ကျမတယောက်စီတွေ့လေကဲ့သို့သောအသက်ဖြစ်တယ်ဒီနေ့လေကဲ့သို့သောအသက်ရှင်စေသောတရားဖြစ်တယ်ဆိုတာကိုကျမတို့နားလည်ဖို့လိုပါတယ်လို့ဒါကြောင့်မလို့လူတွေစီကကျမတို့ရတာမဟုတ်ပါဘူးလို့တခါကသင်ဟုတ်ဆရာတပါးဟာသူတော်တော်လေးနေမကောင်းဖြစ်ပြီးတော့မှသူရဲ့အဆုတ်မကြမ်းမာဘူးသူရဲ့အစာအိမ်မကြမ်းမာဘူးနောက်ဆုံးမှအသက်လည်းကြီးလာပြီတက်80ဝန်းကျင်လောက်ရှိတဲ့အခါမှာသူအရာပေါ်မှာပဲနေတယ်နောက်ဆုံးချိန်ခါမှာသူအသက်ရှူတာမဝတဲ့အခါမှာဆေးရုံကနေပြီးတော့မှအောက်ဆီဂျင်နဲ့အောက်ဆီဂျင်သွင်းပေးတယ်နောက်ဆုံးကျတော့သူ့ကိုဆေးရုံကလက်လွတ်တဲ့အခါမှာအိမ်ကိုပြန်လွတ်တယ်အိမ်ကိုပြန်လွတ်တဲ့အခါမှာဆေးရုံကပြောတဲ့အတိုင်းသူဟာပြောတဲ့ရစ်ထက်ပို့ပြီးတော့မှလရည်များစွာအသက်ရှင်လာတဲ့အခါမှာမိသားစုကဘာလုပ်ရလဲဆိုရှင်ဒီအောက်ဆီဂျင်ကိုဝယ်ရတယ်အပြင်ကနေဝယ်ရတယ်အလကားမရပိုက်ဆံများကြီးကုန်ပြီးတော့ဝယ်တယ်ဒါပေမဲ့နောက်ဆုံးမှာတော့အချိန်တန်တဲ့အခါမှာဒီနေ့လောကအသက်သူဆုံးရှုံးသွားခဲ့ရတယ်ကျွန်မပြောချင်တာကဒီနေ့လောကမှာကျမတို့အသက်ရှင်ဖို့အတွက်ဒီလေးကိုကျမတို့လိုအပ်တယ်။လောကမှာကျမတို့အသက်ရှင်ဖို့အတွက်ဘယ်သူမှမတည်ခြင်းဘူးကျမတို့တကယ်တော့လေ။ကျမတို့ကောင်းကင်နိုင်ငံအကြောင်းကိုပြောကြပေမဲ့တကယ်တော့ဘယ်သူမှကောင်းကင်နိုင်ငံကိုသွားချင်သလားလို့မေးလို့ချင်းခေါင်းငိမ့်မဲ့သူကတော်တော်ရှားတယ်။နော်။တည်ခြင်းဆိုတာလူတိုင်းကကြောက်ပါလား။ကျမတို့မလိုချင်ဘူး။ဒီဆရာတော်ကြီးအချိန်တန်တဲ့အခါမှာအောက်ဆီဂျင်ကဘလောက်ပဲကုန်ကုန်အများကြီးကုန်တယ်ဒါပေမဲ့သူသွားတယ်ဒါကြောင့်ဒီနေ့ဒီအောက်ဆီဂျင်မရှိလို့ရှိရင်သူလုံးဝအသက်မရှင်နိုင်အဲ့တော့ပြောချင်တာကဒီနေ့လေကဲ့သို့သောဧဝံဂေလိခရစ်တော်၏ဧဝံဂေလိတရားသည်ဒီကနေ့ကျမတို့အသင်းတော်ဖြစ်လာဖို့အတွက်ခရစ်တော်ရဲ့ဧဝံဂေလိတရားကစတင်တာဖြစ်ပါတယ်ဒီနေ့ဒါကြောင့်မလို့ဒီနေ့အသင်းတော်ဒီကျမ်းမာတဲ့အသင်းတော်အသင်းတော်ဒီဒီနေ့ကြီးထွားသောအသင်းတော်အသင်းတော်ဒီကြီးပွားသောအသင်းတော်အောင်မြင်သောအသင်းတော်ဖြစ်ဖို့ရန်အတွက်ကတော့ဒီနေ့အသက်ဆိုတဲ့ဧဝံဂေလိတရားကိုဒီနေ့ကျမတို့ဆက်လက်ပြီးတော့မှဟောပြောဝေငှခြင်းမရှိဘူးဆိုရင်အသင်းတော်ဟာလည်းပဲတဖြည်းဖြည်းဆုပ်ယုပ်သွားမှာဖြစ်ပါလေလို့ဒါကြောင့်သခင်ယေရှုခရစ်တော်ဖေဟာဒီကျွန်တော်ခုနကရှင်မာကုခန်းကြီး1ကိုမှဖတ်လိုက်တဲ့အတိုင်းပဲဖယားသခင်သားတော်ယေရှုခရစ်ဧဝံဂေလိတရားဤအစကိုဆိုပြီးအန်ဆိုပြီးတော့မတောက်လျှောက်ဖတ်တဲ့အခါမှာနှစ်ချင်းစရာယောဟန်ဧဝံဂေလိတရားကိုပြောတဲ့အကြောင်းကိုကျမတို့တွေ့ရပါတယ်လို့အဲ့ဒီမှာသူတင်မကဘူး
都过都都把表的来十六星都啊，看到一些别人呢，拍牙的看啊，都过十六的是吧？我来表吧嘞。这边的看也是看到过来个，十六比罗马都爱问给你的呀。第都也的电视广告都十六比罗马老干嘛都好表嘞。先把路啊把表的来收先，这毛的奥拉萨。把他妈啥时候看你这样的生啊嘛？啊，必须到多少个家庭前啊？耶稣基督一路家都抓来的，好多是假的，蛮多的啥是假皮的了，不要怕了。先保留一份看见皮罢了。大家，一份给你，看到一份给你的耶稣了。啊，必须到多个家庭培养对，耶稣个我抓来了皮的。耶稣个我个啊，必须的都来对，我对看个啦，撇的啊，对看不我哥哥我十个的撇的，是不嘛？都看米罗个谁开呢？一边耶稣过那个的呢？都孤独十个的，是不？我怎么罗？信仰上开会嘛？对呀嘛？都孤独都十个的，都孤独路了，都孤独电路不走了，撇的，都孤独一切都白了，撇的。那叫么罗？看耶稣看照片个。都过来的边的边嘞，里面啊特别的，一文给你，第二批发来了。啊，像我这马路，家来宝马耶稣，啊，别咱们家那住地看那看嘛，他拍个路个，他看我，要么说因，一点嘞，小车嘞，来么看我，他把我们包开不？他拍个路个，边边了嘛？这拍打过，表皮嘞，耶稣个，都阿别讲，第六看了嘛，我都讲，看下啦，他看耶稣看照片个，把表嘞，天地一那边，我那不来的都不嘛死嘞，表吧嘞，打哈耶稣个，搞来嘛嘛，这马路阿别追，你呢阿别追过十倍的车马边呢，都过来个。都阿得呢，都先比罗马，你呢被杀杀被你来请嘛被呢，被个怎么样流过的呢？哎，我给你表达出来。过了地看不，过了的老道嘛，拿钱钱为那看那样的家庭嘛被呢，被个流过拿来的包包啊，被个流过的包包的都过被呢，过了个地家的个地头不被的了是吧？怎么罗拿来呀？大哈克多也哎，我给你的呀。去把嘞路，怎么路？那那嘞怎么表现嘛的嘞？那像埃文格里老婆一样对，先把路个把表的嘞是路先。埃文格里老婆对，过了月前看阿杜的戏嘞是啦，我对呀。要么看你爹爱来嘛把表的嘞是先。埃文格里第二个好时间啊，月前快他月他妈到亚内，看他到耶稣可以将阿保路的。都过度也许可以，哎，我给你第二个好标牌呀。越前前看他嘞，看到也中，都过度看到也中了标嘞。第二只马路看到也，哎，我给你第二个来看，也是比嘞都嘞得超个，个个个中了。只马路第二看到也中，看到也四个，六只马路看有不着嘛？第二我给你第二对，得先过样对，迷茫脱不掉你的，晓得。特别么，地内起码罗也八文钱嘛，到到苗苗到都里呀，为人嘛那稀拉嘞。起码罗包那根皮拉来看嘛，好路过天台了，第六个天台了，都太暗灭的，都太暗地的，所以谁的嘞呗？先包路嘛，没稀路。第四的包他的个，先包路个没稀的多叫，怕伢的看个都个包路也杂杂嘛，俺乌龟呀，可照片也一文给你的呀。好比得地看不厌，对，皮亚的看啊，都碰到过天下不对，皮亚的看啊，第六十七世的先保留过，啊，东就开嘞，是那个眉毛脱皮吧，嘿喽，大家，第个呢，怎么罗拍的马古这他妈的，那那里边记录先把主要的来是罗先，你真是要叫喊个，看到也一文给你第二个，好比我十六经过看的是那么干不呢？都过来好比得地看的看嘛，都也阿得大。不要看他的在哪里，不要看表的在好嘞，不要看开的是哪个都表嘞。
ဒီမှာနည်းနည်းလေးကြည့်တဲ့အခါမှာယောဟန်ရဲ့အသက်တာပေါ့ဘလို့အသက်ရှင်တယ်လဲဧဝံဂေလိဆရာကြီးယောဟန်ကျမအဲ့ဒီလိုပဲနာမည်ပေးခြင်းတယ်လို့နော်ယောဟန်ဒီကလအုပ်အမွေးနဲ့ရက်တော့အဝတ်ကိုဝတ်လျက်ခါး၌တရေခပန်းကိုစီးလျက်ဂျိုင်းကောင်နှင့်တော၌ဖြစ်သောပြားရည်ကိုစားလျက်နေ၏နော်ကျမတို့ဒီနေ့ခေတ်ခါမှာကျမအံ့ဩတယ်နော်ဒါတွေကိုကျမတို့ကျင်ရှောင်ဖို့တတိထားဖို့ကျမပြောနေခြင်းဖြစ်တယ်။တခါတည်းဟန်ကျမတို့ကအခြားသောဧဝံဂေလိဧဝံဂေလိတကယ်ခရစ်တော်ရဲ့ဧဝံဂေလိတရားကိုဟောရင်ဟောရင်ဟောရင်နဲ့ကျမတို့ကနဲနဲ့လေတင်ဆောင်သွားပါတော့။အခြားသောဧဝံဂေလိတရားဘက်ကိုရောက်သွားတယ်။ရှင်ပေါလုပြောတဲ့အခြားသောဧဝံဂေလိတရားဟာဟိုရာလိုချင်တာဒီဟာလိုချင်တာဟိုဟာမှဟိုဟာရှိမှဟိုစက်ကရိယာရှိမှဟိုပစ္စည်းရှိမှဟိုငွေဒီလောက်ရှိမှဧဝံဂေလိလို့လို့ရမယ်လို့ထင်ပြီးတော့မှဒီနေ့များစွာသောဧဝံဂေလိအမှုတော်ဆောင်တွေအလုံးမရှုပ်သင့်မနဲ့အလုံးရှုပ်ကြတယ်နာမည်မပြတ်သင့်မနဲ့နာမည်ပြတ်ကြတယ်နော်ဧဝံဂေလိတရားဒါရီကြောင့်ဧဝံဂေလိတရားဟာထွန်းပေါက်သင့်တယ်လို့နော်ဧဝံဂေလိတရားသူများတွေကြားသင့်တယ်လို့မကြားနိုင်တာဒီဟာတွေရဲ့အဟံတားကြောင့်ဖြစ်တယ်ဆိုတာလည်းပဲဒီနေ့ကျွန်တော်တို့ရှင်ယောဟန်ကကျွန်တော်တို့ကိုသင်ပေးနေယောဟန်ကသူစားတဲ့အစားအစာမပြောင်းဘူးတော့ဟောက်တူဝတ်တဲ့ဟုတ်ကျမတို့ကဟိုဟာမှဝတ်ချင်တာဒီဟာမှဝတ်ချင်တာမရဘူးဖယားဝတ်ခိုင်းတဲ့အဝတ်ကိုဝတ်ရမယ်ဖယားစားခိုင်းတဲ့အစားမှအစားအစာကိုကျမတို့စားရမယ်ဖယားပြောခိုင်းတဲ့စကားကိုကျမတို့ပြောရမှာဖြစ်တယ်လူတွေနစ်သက်တဲ့စကားကိုပြောဖို့မဟုတ်ဘူးလူတွေသဘောကျတဲ့သတင်းစကားကိုတည်ဖို့မဟုတ်ဘူးဒီနေ့ကျမတို့တည်ရမယ့်သတင်းစကားဒီနေ့ကျမတို့ပြောရမယ့်အရာဒီနေ့ကျမတို့စားရမယ့်အရာဟာခရစ်တော်ပဲဖြစ်တယ်ခရစ်တော်ရဲ့တရားပဲဖြစ်တယ်ခရစ်တော်ရဲ့ဝမ်းမြောက်ခြင်းခရစ်တော်ရဲ့အသေးခံခြင်းခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းခရစ်တော်ပေးတဲ့ဒီကနေ့ထာဝရအသက်ကြောင်းပဲဖြစ်တယ်ဆိုတာကိုယောဟန်ကဖော်ပြပါတယ်လို့ကျမတို့ဒီလိုအနေနဲ့နောက်ဆုံးမှကျမဘာပြောချင်တယ်လဲဆိုနောက်ဆုံးတစ်ချက်အနေနဲ့ကျမတို့ရှင်မာကုခန်းကြီးနှစ်မှာပေါ့နော်အငယ်1ကနေ9ကိုကြည့်တဲ့အခါမှာဧဝံဂေလိတရားလုတ်တယ်ဆိုတဲ့အခါမှာလူတွေတော်တော်များများကတော်တော်ခက်ခဲဖြစ်မယ်လို့ထင်ကြတယ်ပေါ့နော်တကယ်တော့ဘာလဲဆိုလို့ရှိရင်ဧဝံဂေလိတရားဟောပြောတယ်ဒီသတင်းစကားကိုဝေငှတယ်ဆိုတဲ့အခါမှာဘာနဲ့တူတယ်လဲလို့ရိုးရိုးလေးပါတိစမအစ်မတန်မှနှစ်သက်တဲ့အစာအစာဟာဒီဟာတော့အစ်မတန်မှအစာလို့ကောင်းတယ်ဥပမာကျမကအရန်ကြိုက်တာကကောက်ညင်းနဲ့ပတ်သက်တဲ့အစာဆိုကျမအရန်ကြိုက်တယ်ကောက်ညင်းနဲ့လှုပ်တဲ့မုတ်အရန်ကြိုက်တယ်အဲ့တော့ကျမကြိုက်တဲ့အရာကျမစားတဲ့အရာကောင်းနေဆိုတာကိုဒီနေ့ဒီကောင်းညမုတ်ကတော့ရန်ကောင်းပါလေအတော်ကြီးအမကြီးမြည်ကြည့်စမ်းပါလို့ပြောလိုက်တယ်လို့ပါပဲနော်ခရစ်တော်ရဲ့ဧဝံဂေလိတရားဟာဘယ်လောက်ကျမရဲ့အထဲမှာကျမကိုပြုတ်ပြင်ပြောင်းလဲစေသလဲခုနကတော့နှစ်ယောက်ကတက်သေးခံတယ်ကျမတို့ကိုတော်မီနဲ့ကိုအောင်တော်ကတက်သေးခံသွားတယ်သူတို့ရဲ့အသက်တာကိုဧဝံဂေလိတရားကဘယ်လိုဧဝံဂေလိတရားဝိညာဉ်တော်ဖျားအားဖြင့်ဝိညာဉ်တကိုးအားဖြင့်ပြုတ်ပြင်ပြောင်းလဲသွားပေးတယ်လဲဆိုတာကိုတဖြည်းဖြည်းသူတို့ပြောင်းလဲလာတဲ့အကြောင်းလေးတွေကိုသူတို့ပြောပြပါတယ်။ဒါကြောင့်ဒီနေ့ဧဝံဂေလိတရားဟောပြောဖို့ဆိုတာခက်ချီမဟုတ်ခက်ချီမဟုတ်။တင်းအแทမှာရှိတဲ့အရာကိုပြောပြခြင်းပဲဖြစ်တယ်။တင်းအแทမှာရှိတဲ့အရာကိုဖော်ထုတ်ပေးခြင်းပဲဖြစ်တယ်။တင်းအแทမှာရှိတဲ့အရာကိုပြန်ပြီးတော့ဝင်ပြလိုက်ခြင်းပဲဖြစ်တယ်။တင်းခံစားတဲ့အရာလေးကိုဝင်ပြပေးခြင်းပဲဖြစ်တယ်လို့။အဲ့တော့ဒီလိုပြောတဲ့အခါမှာခုနကကျမကြံပိုက်မာကုနှစ်ထဲမှာတွေ့ရတဲ့အကြောင်းအရာလေးကပေယနာုံမြို့မှာကျမတို့အမြဲတမ်းကြားတယ်သခင်ယေရှုခရစ်တော်ဘုရားတေသစာကြီးလှဲ့လဲတယ်တဲ့သူကဧဝံဂေလိတရားဟောတယ်အဲ့လိုဟောတဲ့အခါမှာကပေယနာုံမြို့ထဲကိုရောက်ပြီးတော့အိမ်တအိမ်ကိုရောက်တဲ့အခါမှာတဲ့လူတွေကယေရှုခရစ်တော်ဘုရားထိုးအိမ်မှာဝင်နေတယ်ထိုးအိမ်မှာတဲခိုနေတယ်ဆိုတော့သိတဲ့အခါမှာပဝန်းကျင်ကလူတွေလာကြတယ်အဲ့ဒီမြို့ထဲကလူတွေလာကြတယ်လာတယ်အိမ်ထဲမှာပြည့်ရှံတယ်အဲ့ဒါမှာပြည့်ရှံပြီးတော့အပြင်မှာလည်းတကပောက်တွေပါတယ်သူကဝင်လို့မရအောင်ပြည့်နေတယ်လေအဲ့ဒီအချိန်မှာလူတယောက်လက်ချေတင်နေတဲ့လူတယောက်ကိုတဲ့
လူ၄ယောက်ကနေပြောမှခေါ်လာတယ်တဲ့အကုန်လုံးသူတို့နင်းဖို့နေရာမရှိဘူးပြည့်စံနေတယ်သူတို့ဝင်ဖို့နေရာယေရှုနဲ့တွေ့ဖို့ရန်အတွက်သူတို့လာခြင်းဖြစ်တယ်ဘာကြောင့်လဲယေရှုနဲ့တွေ့ဖို့ဒီလူ၄ယောက်ကမျက်စိမမြင်တဲ့လူကိုယေရှုစီကိုခေါ်လာတယ်ယေရှုနဲ့တွေ့စေခြင်းနဲ့အကြောင်းကတော့ယေရှုဆိုသောသူသည်ဒီနေ့ယေရှုဆိုသောသခင်သည်ယေရှုဆိုသောဖခင်သည်ဒီနေ့ယေရှုဆိုသောကယ်တင်ရှင်သည်မျက်စိမမြင်သောသူကိုမြင်စေနိုင်တယ်နားမကြားသောသူကိုကြားစေနိုင်မယ်သိသောသူကိုပင်ရှင်စေနိုင်မယ်ဆိုတာကိုထိုသူ၄ယောက်ကသိတယ်တည်င်းကိုကြားတယ်ထို့အတူဒီနေ့ဒီလက်ခြေသေးတော်သူเนาะမျက်စိမမြင်လက်ခြေသေးတော်သူကသူလည်းဒီသတင်းကိုကြားတယ်ဒါပေမဲ့မသွားနိုင်ဘူးယေရှုစီကိုမသွားနိုင်တဲ့အတွက်ကြောင့်မလို့ယေရှုစီကိုရောက်ပို့နိုင်မဲ့ပုံကိုယ်တွေလိုတယ်အဲ့ဒီပို့နိုင်မဲ့ပုံကိုယ်တွေကအများကြီးချီတယ်အများကြီးထဲကအများကြီးသောသူတွေရဲ့အင်းအားဗလာအများကြီးသောသူတွေရဲ့အချိန်နာကြီးတုံးလို့ရတယ်ပေးလို့ရတယ်ကူလို့ရတယ်တတ်နိုင်ကြတယ်ဒါပေမဲ့၄ယောက်သောသူကဒီနေ့ထိုသူကိုခေါ်လာပြီးတော့မှထိုသူကိုယေရှုရှိတဲ့နေရာကိုရောက်အောင်အင်ခေါင်မိုးကိုဖောက်ပြီးတော့မှခေါင်မိုးကနေပြမသူတို့တည်လာတဲ့အတိုင်းရှင်းချတယ်လို့ဆိုတာတွေ့ရပါဒီနေ့ဒီနေရာမှာညီကောင်မတို့ယေရှုနဲ့လက်ချေတည်နေတော်သူလုံးဝယေရှုခရစ်တော်ဘုရားကိုမရောက်စီမရောက်နိုင်တဲ့သူကိုဒီနေ့တဲလာတော့သူ၄ယောက်ရဲ့နှလုံးသားကိုယေရှုကအသိမှတ်ပြတယ်။ဒါဟာဧဝံဂေလိတရားလှုပ်ဆောင်ခြင်းဖြစ်တယ်။ဧဝံဂေလိတရားလှုပ်ဆောင်ခြင်းဖြစ်တယ်။ဒီနေ့ဧဝံဂေလိတရားကြားတဲ့သူတွေအများကြီးပါ။လက်ခံတဲ့သူတွေအများကြီးပါ။ဘာဖြစ်လို့ယေရှုခရစ်တော်ဘုရားရဲ့ဧဝံဂေလိကိုပြန်ပြီးတော့မဟောနိုင်တာလဲ။ဘာလို့ပြန်ပြီးမဟုတ်ရင်းလား။ဒီကောင်မတို့ဒီနေ့တည်င်းကောင်းကိုတင်ရတဲ့အခါမှာတည်င်းဆိုးကိုတည်ရပါတည်င်းဆိုးကဒီကနေ့ငရဲဖြစ်တယ်တည်င်းကောင်းကနိုင်ငံတော်ဖြစ်တယ်ကောင်းကင်နိုင်ငံဖြစ်တယ်ဒီနေ့ငရဲကိုလူတော်များများရဲ့ဝိညာဉ်သွားမှာငရဲကိုဒီနေ့ကျွန်တော်တို့လာရှုံးမှာတိုက်ခတ်တဲ့ဗီဒီယိုလေးကိုကြည့်ချင်းအားဖြင့်မိတွေလောင်းတယ်အိမ်တွေတနတ်တွေပြစ်တယ်ဒါတွေကိုကြည့်တဲ့အခါမှာဒီနေ့လာရှုံးလောက်ပဲမမြင်မနဲ့ဒီနေ့အပင်ငရဲကိုသွားတဲ့သူတွေကဘလောက်ပူမလဲဘလောက်သူတို့လောင်ကျွမ်းမလဲဆိုတာကိုခံစားပြီးတော့မှဒီနေ့ငါကိုယေရှုလွတ်မြောက်ခြင်းပေးခဲ့တာပဲဆိုတဲ့ဒီနေ့စေတနာစိတ်အကျဉ်းသာစိတ်ချစ်ချင်းမေတ္တာဖယားစီကတင်ရရင်မပြောဘဲမနေနိုင်ဘူးเนาะမပြောဘဲမနေနိုင်ဘူးဒီလူ၄ယောက်ကဒီနေ့ယေရှုနဲ့မိတ်ဆက်ပေးတဲ့ဧဝံဂေလိလှုပ်တဲ့သူပဲ။ဒါကြောင့်သခင်ယေရှုကထိုလူ၄ယောက်ကိုအတိမတ်ပြုတယ်။ထိုလူ၄ယောက်ကို၄ယောက်ရဲ့အစိတ်စေတနာကိုအတိမတ်ပြုတဲ့အခါမှာလက်ချေသေးသောသူကိုတူတူနဲ့ပြောမယ်။ပြန်လဲကျမ်းမာခြင်းကိုပေးတယ်ဆိုတော့တွေ့ရပါတယ်။နော်။ထိုသူကိုတဲ့နော်။ထိုသူတို့ယုံကြည်ခြင်းကိုတဲ့။လူ၄ယောက်ရဲ့ယုံကြည်ခြင်းကိုသခင်ယေရှုကမြင်တယ်တဲ့နော်သူတို့ရဲ့နှလုံးသားထဲကယူဒါအရေးကြီးဆုံးပဲဒီနေ့ဧဝံဂေလိလှုပ်တဲ့သူတွေရဲ့ဒီနေ့ခရစ်တော်ရဲ့ဧဝံဂေလိကိုစစ်မှန်သောဧဝံဂေလိဒီခရစ်တော်ရဲ့ဧဝံဂေလိဖြစ်တယ်ခရစ်တော်ရဲ့ကားတိုင်တရားဖြစ်တယ်ဒီကားတိုင်တရားကိုတကယ်ကျွမ်းမဲ့လက်ခံယုံကြည်တဲ့သူကအလကားမနေဘူးမပြောဘဲမနေဘူးမဟုတ်ဘဲမနေဘူးခရစ်တော်ကကိုလက်သိနေတဲ့သူကိုငါတာတင့်အပြစ်ကိုလွတ်စေပြီဒီနေ့အပြစ်ရှိတဲ့သူဆိုတာလက်ချေသေးတဲ့သူလက်ချေသေးနေတဲ့သူနဲ့တူပါတယ်တူပါတယ်နော်ဧဝံဂေလိဟောပြောတဲ့သူဟာဒီနေ့ခရစ်တော်စီကိုသွားပြတော့မှခရစ်တော်ကိုဒီနေ့ခရစ်တော်သာလင်မင်းကိုကယ်တင်နိုင်တယ်ခရစ်တော်သာလင်ဖြစ်တယ်မင်းအတွက်ဖြစ်တယ်ဆိုပြတော့မှခရစ်တော်နဲ့သွားပြီးမိတ်ဆက်ပေးတာဟာဧဝံဂေလိတရားဟောပြောတဲ့သူဖြစ်တယ်ဧဝံဂေလိတရားဟာခရစ်တော်ဖြစ်တယ်။ဒါကြောင့်ကျွန်မနောက်ဆုံးအနေနဲ့ပြောချင်တယ်။ဒီနေ့ကျွန်မတို့အသင်းတော်ဒီဧဝံဂေလိတရားအားဖြင့်အသက်ရှင်ပြီးတော့မှတည်ဆောက်ထားတဲ့အသင်းတော်ကျွန်မတို့အသင်းတော်ဒီဧဝံဂေလိတရားကိုဟောပြောတော်အသင်းတော်ဒ
ဒါဟာသာသနာပြုခြင်းဖြစ်တယ်။သာသနာပြုတဲ့ဒီနေ့ကျမတို့မရှိစင်းရဲသားကိုတင်ပေးလိုက်တယ်။အဝတ်မရှိတဲ့သူကိုတင်လူလိုက်တယ်။ငွေမရှိတဲ့လူကိုပေးတယ်။စာမရှိတဲ့လူကိုပေါပေါတီတီပေးလိုက်တယ်။ဒါဟာဧဝံဂေလိမဟုတ်ဘူးလို့။ဒီနေ့ဧဝံဂေလိခရစ်တော်ရဲ့ဧဝံဂေလိတရားမသိတဲ့သူတွေကကျမတို့ထက်ပေးနိုင်တယ်။ကျမတို့ထက်လှူနိုင်တယ်။ကျမတို့ထက်ကူညီနိုင်တယ်။ကျမတို့ထက်သူများကိုပိုက်ဆံအများကြီးပေးနိုင်တယ်။ဒါပေမဲ့ဒီနေ့ကျမတို့အဲ့ဒါလောက်ပေးတာလောက်နဲ့ဒီနေ့ခရစ်တော်စီမရောက်နိုင်ဘူးခရစ်တော်စီရောက်ဖို့အတွက်ကဒီဟာတွေကတစားပလာပဲဖြစ်တယ်ခရစ်တော်စီကိုရောက်နိုင်ဖို့ရန်အတွက်ကခရစ်တော်ရဲ့ကားတိုင်းမှာကျမတို့အတွက်ဘာလို့ပေးတယ်လဲဆိုတာအဓိကဖြစ်ပါတယ်လို့ဒါဟာခရစ်တော်ရဲ့ဧဝံဂေလိတရားဖြစ်ပါတယ်တခါကကိုရီးယားသာသနာပြုဆရာကြီးတယောက်ကကဘာကိုလှဲပြီးတော့မှသူကသာသနာပြုတယ်ဧဝံဂေလိတရားဟောပြောတဲ့ဆရာကြီးတစ်ပါးဖြစ်တယ်တနေ့ကျတော့သူနိုင်ငံတနိုင်ငံနေကျွန်မအဲ့နိုင်ငံတော့ကျွန်မမမှတ်မိဘူးနိုင်ငံတနိုင်ငံနေပြီးတော့မှသူကကိုရီးယားကိုပြန်မယ်တဲ့ဒါနဲ့လေရင်ပေါ်မှာသူစီးတဲ့အခါမှာသူနဲ့အတူတူထိုင်တဲ့အမျိုးသမီးတစ်ယောက်ကဩစတြေးလျအမျိုးသမီးတစ်ယောက်ဖြစ်တယ်တဲ့အဲ့တော့သူတို့စကားပြောရင်းပြောရင်းနဲ့အဲ့ဒီအမျိုးသမီးကအဲ့ဒီအမျိုးသမီးကို तू ကမေးတယ်ခမ ्या ခုဘာလုပ်တလဲလို့မေးတဲ့အခါမှာကျမကတဲ့ဂျပန်နိုင်ငံမှာဂျပန်ကျောင်းမှာအင်္ဂလိပ်စာသင်ပြပါတယ်လို့ပြောတယ်ဒါနဲ့ဆရာကြီးကခမ ्या ဘာကိုကိုးကွယ်တလဲလို့ခမ ्या ဘာကိုကိုးကွယ်တလဲလို့မေးတယ်အဲ့ခါကျတော့ကျမတဲ့အရင်တုန်းကတော့ခရစ်ယာန်ပါတဲ့ကျမအခုတော့တဲ့ဂျပန်မှာရှိတဲ့လူတွေကအင်မတန်မှယဉ်ကျေးတိမ်မွေးတယ်တဲ့သူတို့ရဲ့ဆက်ဆံရေးတွေအများလားပါတယ်သူတို့ရဲ့စိတ်သဘောထားတွေအများကောင်းတဲ့အတွက်ကြောင့်တဲ့ကျမကသူတို့ကိုးကွယ်တဲ့ဗုဒ္ဓဘာသာကိုကျမပြောင်းသွားတယ်လို့အဲ့ဒီအမျိုးသမီးကပြောတယ်ဒါနဲ့ဆရာကြီးကအများအော်တယ်ဩစတြေးလျတယောက်ကဂျပန်မှာလှုပ်လှုပ်ပြီးဂျပန်နေကိုးကွယ်တဲ့ဘုရားကိုကိုးကွယ်တယ်ဆိုတော့သူကအယံအံ့ဩတယ်ဒါနဲ့အမျိုးသမီးကပြန်ပြီးတော့မေးတယ်ခမည်းကိုတဲ့ဘယ်ကလာတယ်လဲဘယ်ကိုသွားမှလဲပေါ့မေးလို့ပြောကြရင်းနဲ့ကျွန်တော်ကတော့တဲ့ဒီလိုပဲတနိုင်ငံကြီးတနိုင်ငံသွားပြောမှခရစ်တော်ရဲ့ဧဝံဂေလိတရားကိုဟောပြောတတ်သိခံတဲ့သူပါကျွန်တော်ကကိုရီးယားနိုင်ငံသားပါလို့ပြောတယ်အဲ့ခါကျတော့ဆရာကြီးကဆက်ပြီးတော့ပြောတယ်ညီမရဲ့တဲ့ညီမကအရင်တုန်းကခရစ်ယာန်ဖြစ်တဲ့အချိန်နေရတယ်ဗုဒ္ဓဘာသာဖြစ်တဲ့အကြောင်းကိုကျွန်တော်ကပြောပြတယ်ဆိုတော့ကျွန်တော်လည်းပြောပြချင်တယ်တဲ့ကျွန်တော်နဲ့ကျွန်တော်တို့မိသားစုဗုဒ္ဓဘာသာကနေပြန်မှခရစ်ယာန်ဘလို့ဖြစ်သွားတယ်လဲဆိုတာကိုပြောခွင့်ပေးပါခဏလောက်နားထောင်ပေးနိုင်မလားဆိုပြီးတော့မှပြောလိုက်တယ်အမျိုးသမီးကရပါတယ်ပြောပြပါအောင်အရင်စိတ်ဝင်စားလာတယ်အမျိုးသမီးကကိုရီးယားဆရာကြီးကပြောတယ်ညီမရဲ့တဲ့ကျွန်တော်တို့ကအရင်တုန်းကတဲ့ဖျားရှိတယ်ဆိုတာကိုကျွန်တော်တို့မိသားစုယုံကြည်ပါတယ်တဲ့ဖျားအတွက်ကောင်းတာလုပ်မယ်ဆိုတော့မှလည်းကျွန်တော်တို့စူးစမ်းတော့ကောင်းတာတွေအများကြီးလုပ်ပါတယ်တဲ့ကြိုးလဲစူးစမ်းပါတယ်တဲ့လူတွေထားတဲ့ဥပဒေထဲကလည်းအကောင်းဆုံးကိုကျွန်တော်တို့စူးစမ်းပြီးတော့မှလိုက်လျှောက်ပါတယ်တဲ့ခိုးခြင်းတတ်ခြင်းမူးရင်မူးခြင်းမကောင်းတဲ့အရာကိုသုံးဆွဲခြင်းလူယူဖြစ်စေခြင်းတားတွေကိုကျွန်တော်တို့မလုပ်ရဲပါဘူးတဲ့တော်တော်လဲပဲတဲ့ခရစ်တော်ဆိုတဲ့လောကအဖြစ်သားတွေကိုကယ်တင်ဖို့လောကကိုကြွလာတယ်ဆိုတဲ့အချိန်ခါတမရမှာခရစ်မတ်ပွဲလုပ်တဲ့နေရာမှာပါဝင်မိတဲ့အခါမှာခရစ်တော်ရဲ့အကြောင်းကိုပြောပြတဲ့အခါမှာကျွန်တော်ဟာလူကောင်းမဟုတ်ဘူး
ကျွန်တော်ဟာဖြစ်သားဖြစ်ပါလားကျွန်တော်ဘလောက်ပဲကောင်းတာလှုပ်လှုပ်လောကကတော့ကောင်းတယ်လို့တတ်မှတ်ပေမဲ့ကျွန်တော်ကတော့အဆုံးမှာတော့ကျွန်တော်ရဲ့ဝိညာဉ်ဟာအပယ်ငရဲကိုသွားမယ်ဆိုတဲ့အကြောင်းကိုဖခင်တခင်ကကျွန်တော်ကိုရမ်းချစ်တဲ့အတွက်ကြောင့်သူ့သားတော်ယေရှုခရစ်တော်ကိုလောကကိုကြော့ဆင်းမွေးဖွားစေခဲ့ပြီးတော့မှထိုယေရှုခရစ်တော်ပြားအတ္တပြစ်တစဲမှမရှိဘဲနဲ့ကျွန်တော်ရဲ့အပြစ်အတွက်ကျွန်တော်မိသားစုရဲ့အပြစ်အတွက်ကိုဒီနေ့အပြစ်ကျွေးဆက်ပေးခဲ့ပြီးတော့မှကားတိုင်းပေါ်မှာအပြစ်အတွက်အပြစ်ကျွေးဆက်တဲ့အခါမှာသူ့ပေးဆက်ခဲ့တဲ့သူ့ရဲ့ဇီယနဲ့ပြောင်းမှာအသက်ပေးအသွေးသွန်းခဲ့ခြင်းကိုကျွန်တော်ကြားတဲ့အခါမှာဒီယာကကျွန်တော်ရဲ့အပြစ်တွေကိုဒီနေ့ဆေးကြောပေးတယ်ဒီယေရှုခရစ်တော်ဘုရားကိုကျွန်တော်ယုံကြည်လို့ရှိရင်အပယ်ငြိမ်းရတယ်လွတ်မြောက်တယ်ဆိုတော့ကိုပြောလာတဲ့အခါမှာကျွန်တော်အဲ့ဒီမှာဒီသခင်လောက်မြတ်တဲ့သခင်ဒီသခင်လောက်ကိုးကွယ်တဲ့အရှင်မရှိပါလားဆိုတော့ကိုကျွန်တော်နဲ့ကျွန်တော်တို့မိသားစုကကြားသည့်လက်ခံရရှိပြီးတော့မှကျွန်တော်တို့အရင်ကကိုးကွယ်တဲ့ဘာသာကိုထားခဲ့ပြီးတော့မှကျွန်တော်တို့အခုကိုးကွယ်တဲ့အသက်ရှင်တဲ့ဘုရားကယ်တင်ရှင်ယေရှုခရစ်တော်ဘုရားကိုယုံကြည်လက်ခံပြီးတော့မှခရိယံဆိုတာကျွန်တော်တို့ခရစ်တော်ရဲ့နောက်ကိုမမမမယနေ့လိုက်နာရခြင်းလိုက်လာရခြင်းဖြစ်တယ်ဆိုတာပြောတဲ့အခါမှာအိုးအရာလားတဲ့ကျမအမေမျက်ရည်ကြောက်အောင်ဆူတောင်းပေးနေတဲ့တရားကဒီတရားပါလားဆိုပြီးတော့မှဒီအမျိုးသမီးဟာမျက်ရည်ကြောက်ပြီးတော့မှကျမအမေအမြဲတမ်းကျမအတွက်ဆူတောင်းပေးနေတာကျမအတွက်ဆူတောင်းပေးနေတာကျမပြောင်းလဲဖို့အတွက်ဆူတောင်းပေးနေတဲ့တရားဟာဒီခရစ်တော်ရဲ့ဧဝံဂေလိတရားပါလားဆိုတော့ကိုဒီအမျိုးသမီးကမျက်ရည်တစ်ဖြိုင်ဖြိုင်ကြောက်ပြီးတော့မှဝိညာဉ်တော်ဘုရားအလုတ်လုတ်တဲ့အခါမှာဒီနေ့ဒီအမျိုးသမီးကတစ်ချိန်ကသူနားမလဲတဲ့ဧဝံဂေလိတရားနော်ခုနကိုအောင်နှုံးတို့ပြောသလိုပဲကိုအောင်နှုံးသက်တည်ခံသလိုပဲနော်ကောင်းမှကောင်းအသက်တာကဒါပေမဲ့လို့ဒီနေ့အဲ့ဒီကောင်းတဲ့အရာကကျမတို့ကိုဒီအထီးပဲနော်ဒါကြောင့်ကိုအောင်နှုံးပြောတဲ့အရာလေးကိုကျမထပ်ပြီးတော့မှဆက်ချင်တာကဒီနေ့ကောင်းကင်နိုင်ငံနဲ့ငရဲဆိုတာအဝေးကြီးမဟုတ်ဘူးနော်ဆရာတပါးကပြောတယ်ကောင်းကင်နိုင်ငံဆိုတာဒါပဲငရဲဆိုတာဒါဒီနေ့ခမရဲ့အသိနဲ့သွားမယ်တင့်ရဲ့အသိနဲ့သွားမယ်ဆိုလို့ရှိရင်နင်းနီးလေးပဲငရဲဒီနေ့တင့်ရဲ့နှလုံးသားထဲကနောင်ဒနဲ့နောင်ဒဆိုတာမှားနေတယ်ဆိုတာနေရာကနေပြန်လှည့်ခြင်းဖြစ်တယ်ထိုမျိုးသမီးကသူနောင်ဒရတယ်ဒီနေ့သူမှားနေတယ်ဆိုတာသူသိတဲ့အခါမှာမျက်ရည်ကျပြောခရစ်တော်ရဲ့ဧဝံဂေလိတရားဆိုတာဒါပါလားဆိုတာသဘောပေါက်ပြီးတော့မှခရစ်တော်စီကိုပြန်လှည့်လာတာဒီနေ့ကျမတို့ကောင်းကင်နိုင်ငံနှီးနှီးလေးပဲဒီမှာပဲခရစ်တော်ကလည်းပြောတယ်သင်တို့အထဲမှာကောင်းကင်နိုင်ငံခရစ်တော်ပြောတဲ့ဧဝံဂေလိတရားကိုလက်ခံရင်ကျမတို့ကောင်းကင်နိုင်ငံလက်မခံတဲ့သူအတွက်ကတော့မဝေးဘူးနော်ဒီကနှီးနှီးလေးပဲဒါကြောင့်ဒီနေ့ကျမတို့ဘယ်ဓာနဲ့လက်ခံဘယ်ဟာနဲ့လက်ခံကြလဲဒီနေ့ကျမတို့ရဲ့ဧဝံဂေလိခရစ်တော်ရဲ့ဧဝံဂေလိတရားကိုလက်ခံယုံကြည်ခြင်းနဲ့ဒီနေ့တက်ရှင်ပြီးတော့မှယေရှုခရစ်တော်ဘုရားရဲ့ပေးတဲ့ဒီနေ့ကားတိုင်းတရားเนาะကယ်တင်ခြင်းတရားကိုဝမ်းမြောက်ပွဲရသတင်းစကားဒီစကားကိုဒီသတင်းကိုဒီနေ့ကျမတို့ရဲဝံစွာဟောပြောတတ်သိခံဖို့ရန်အတွက်ဒီနေ့ကျမတို့အသက်ရှင်နေရခြင်းဘုရားခင်ခွင့်ပေးထားခြင်းဖြစ်ပါတယ်လို့အရောက်စီတိုင်းကိုဘုရားရှင်ကောင်းချီးပေးပါစေကျမတို့အခုချိန်မှာ